လာပါဒီနေ့သင်ကြားပေးချင်တဲ့သင်ခန်းစာလေးက if function ကိုသုံးပြီးတော့မှကိုယ့်ရဲ့ customer တစ်ယောက်ချင်းစီရဲ့ due date ကိုကြည့်ပြီးတော့ဘယ် customer တွေကတော့ overdue ဖြစ်သွားတယ်ငွေတောင်းရတော့မယ်ဘယ် customer တွေကတော့ဒီနေ့မှာပြည့်သွားပြီး due ဖြစ်သွားတယ်ဘယ် customer တွေကတော့ရသေးတယ်ငွေမတောင်းလဲရသေးတယ်သူတို့ရဲ့ due date ကိုမရောက်သေးဘူးပေါ့နော် okay ဆိုတဲ့ပုံစံလေးကို teacher တို့ကပြချင်တယ်ဟုတ်ပြီဒါဆိုရင်ဘယ်လိုမျိုးတွက်ချက်ရမလဲအဲ့တော့ဒီသင်ခန်းစာလေးကတချို့တို့တကယ်လက်တွေ့လုပ်ငန်းမှာစေးဘတ်ဂျက်တွေတွက်တဲ့နေရာမှာတကယ်ကိုအသုံးဝင်တဲ့သင်ခန်းစာလေးတစ်ခုဖြစ်ပါတယ်ဆိုတော့ဒီထဲမှာကတကယ်လုပ်ငန်းခွင်မှာ on job တွေမှာတော့သူတို့ရဲ့ customer နာမည်တွေရှိမယ်ပြီးတော့ရင်သက်ဆိုင်ရာ database တွေရှိမယ်เนาะအဲ့တော့ဒီမှာဆိုရင် voucher number တွေရှိမယ် invoice date တွေရှိမယ် invoice date ဆိုတာက customer စပြီးတော့မှယူထားတဲ့ date အဲ့ဒီ date ရှိမယ်ပြီးရင်ဒီဟာလေးကိုအရင်ကြည့်မယ်เนาะ credit period total days credit period total days ဆိုတာက customer ကိုပေးထားတဲ့ရက်အရေအတွက်ဥပမာဒီ customer ဆိုရင်သူ့ရဲ့ credit term ကရက်150ရမယ်ဒီ customer ဆိုလို့ရှိရင်သူ့ရဲ့ credit term ကရက်30ရမယ်ဒီ customer ဆိုလို့ရှိရင်သူ့ရဲ့ credit term ကရက်30ဒီ customer ဆိုရင်သူ့ရဲ့ credit term က120ရမယ်ဆိုပြီးတော့မှ customer တယောက်ချင်းစီရဲ့ရပိုင်ခွင့်ပေါ့နော် credit term တွေကိုချေတို့ဒီမှာမလုပ်ထားလဲဆိုလို့ရှိရင်ထည့်ပေးထားတယ်အဲ့တော့ဒီဟာလေးကိုကြည့်ပြီးတော့မှ customer ရဲ့ due date ကိုရှာထားတယ်ဟုတ်ပြီ invoice date ကိုသူ့ရဲ့ credit period term နဲ့ပေါင်းထည့်လိုက်တယ်ဆိုရင်သူ့ရဲ့ due date ရမယ်ဟုတ်ပြီနော်ဆိုတော့ညီမချင်းထိုးပါမယ် invoice date ကိုပေါင်းမယ်သူ့ရဲ့ credit period ထိုးတဲ့ပေါင်းမယ်အနောက်ခောက်ချလိုက်မယ်ပြီးတော့ပြီဆို auto fill နဲ့အောက်ကိုဆွဲချလိုက်တယ်ဆိုရင် customer တစ်ယောက်ချင်းစီရဲ့ due date ထွက်လာလိမ့်မယ်အဲ့တော့ teacher တို့ဒီ customer တစ်ယောက်ချင်းစီမှာရှိနေတဲ့ due date ကိုကြည့်ပြီးတော့မှဘာလို့ချင်တာလဲဆိုရင်ဘယ်သူက overdue ဖြစ်နေပြီဘယ်သူကတော့ due ဖြစ်နေပါပြီဘယ်သူတွေကတော့လက်ခံထားလို့ရပါသေးတယ်ဆိုတာကိုဒီဘက်မှာခွဲထုတ်ပြလိုက်မယ်ဟုတ်ပြီနော်အဲ့တော့ဒါလေးကိုဘာ function နဲ့သုံးပါလဲဆိုရင်လွယ်လွယ်လေးပဲဒီနေရာမှာ if function ကိုသုံးထားတယ်ဟုတ်ပြီနော် if function ကိုသုံးထားတယ်ဒီဘက်မှာလည်းတစ်ချက်ကဒီမှာနမူနာလေးရေးပေးထားတယ်supplier ရဲ့နာမည်ကသူတို့တွေရှိမယ် customer စီကရမယ် date ပေါ့နော် customer စီကရမယ် due date ကဒီမှာဆိုရင်2လပိုင်း2023မှာရမယ်နောက်တစ်ယောက်က12လပိုင်း2020နောက်တစ်ယောက်က1လပိုင်း2023နောက်တစ်ယောက်က5လပိုင်း2023အဲ့ဒီဟာကို teacher တို့ဒီဘာနဲ့ရှင်ပါလဲဆိုရင်လက်ရှိဒီနေ့ date နဲ့ရှင်ပြီးတော့တွက်မှာဟုတ်ပြီနော်အဲ့တော့ overdue ကိုဘယ်လိုအခြေအနေမှာသုံးရမှာလဲ overdue ကိုဘယ်လိုအခြေအနေမှာသုံးရမှာလဲဆိုရင်သူသတ်မှတ်ထားတဲ့ due date ကဒီနေ့ date အောက်ကိုရောက်နေတယ်ဆိုရင်ရက်လွန်နေပြီပြောချင်တာကတီချာတို့သွင်းရမယ့်ငွေအမsorry ချာတို့သွင်းရမယ့်ရက်က12ရက်12လ2022မှာပြည့်နေပြီဒါပေမဲ့သူကဒီနေ့26ရက်တလ2023ရောက်တာတော့မှငွေမသွင်းသေးဘူးဟုတ်ပြီနော်ဒါဆိုရင်တီချာတို့မေးရမှာကသူ့ရဲ့ due date ကဒီနေ့ date ထိတောင်မှမမီဘူးလားလို့မေးရမှာဟုတ်ပြီနော်မမီဘူးလားလို့မေးချင်တာဖြစ်တဲ့အတွက်သင်ချာဆိုင်က less than နဲ့သုံးရမှာဟုတ်ပြီနော်သူ့ရဲ့ customer due date ဒီထိမမီဘူးလားဒီနေ့ date ကိုမရောက်ဘူးလားဒီလိုမေးချင်တာဟုတ်ပြီနော်ဒီလိုမေးချင်တာဖြစ်တဲ့အတွက် less than ကိုသုံးရမှာမရောက်ဘူးဆိုရင်တော့ overdue လို့သတ်မှတ်မယ်ဒါကိုသုံးပေးရမယ်နော်ပြီးရင်နောက်ထပ်တစ်ခုထပ်ပြီးတော့မှမေးရမှာပါလဲဆိုရင်အကယ်၍မဟုတ်ခဲ့ဘူးဆိုရင်ဒီမှာရှိနေတဲ့ due date ကဒီနေ့ date နဲ့ညီလားညီတယ်ဆိုရင်တော့ due ပြည့်နေပြီရက်ပြည့်နေပြီဒီနေ့ဆိုရင်သူ့ကိုကောက်ရမယ်ရက်ပြည့်ပြီဆိုတာကို teacher တို့ကထပ်ပြီးတော့စစ်ပေးရမယ်နှစ်ခုပြီးရင်နောက်ထပ်တစ်ခုကဒီနေ့ရက်စွဲထပ်သူ့ရဲ့ due date ကများနေတယ်ဆိုရင် okay ရသေးတယ်ဒီလိုပြောချင်တာ
ဟုတ်ပြီနော်ပြောချင်တဲ့သဘောတရားလွယ်လွယ်လေးပဲဟိုခဏအနေနဲ့ပြောမယ်ဆိုလို့ရှိရင်ထားပါတော့ဒီမှာစနစ်တီချာတို့သတ်မှတ်ထားတဲ့ရက်စွဲရက်sorry 26ရက်ဆိုရင်စနစ်ဆိုတာ26အောက်ကိုရောက်နေတာဖြစ်တဲ့အတွက်ကြောင့်မလို့ overdue ဒီလိုပြောချင်တာဟုတ်ပြီနော်တကယ်လို့သူက29ရက်နေ့မှာငွေသွင်းရမယ်ဆိုရင်ရသေးတယ်သူ့ကိုမတောင်းသေးဘူးသူပြည့်မဲ့ရက်က3ရက်လိုသေးတယ်ဒါဆိုရင်ဒီချယ်တော့ okay ထွက်ချင်တာ26နဲ့26နဲ့ညီသွားပြီဆိုရင်တော့ due အဲ့လိုပုံစံမျိုးသုံးချင်တာဟုတ်ပြီနော်အဲ့တော့ဒီချယ်ကအဲ့ဒီမှာဘာ function လေးကိုသုံးပါလဲဆိုရင် if function ပေါ်မှာ if function ပြန်အုပ်တဲ့ nested if function ကိုသုံးပါစစ်ရမှာကဘာလဲဆိုရင် due date ကိုဒီနေ့ date နဲ့ရှင်ပြီးတော့စစ်ရမှာ overdue အတွက်ကိုငယ်လားနဲ့စစ်မယ် due ဆိုရင်ဒီနေ့ date နဲ့သူ့ရဲ့ due date နဲ့ညီလားနဲ့စစ်မယ် okay အတွက်ဆိုရင်သူ့ရဲ့ due date ကဒီနေ့ date ကိုသွားပြီလားဆိုတာနဲ့စစ်မယ်ဟုတ်ပြီနော်ဆိုတော့ညီမြချင်းထိုးမယ် if ကွင်းစားမယ်သူသတ်မှတ်ထားတဲ့ due date က less than ဒီနေ့ကိုမကြော်ဘူးလားလို့မေးချင်တာဒီနေ့ဆိုတဲ့ဟာကိုသုံးဖို့အတွက်ဒီချယ်တို့က today function ကိုထည့်ပြီးတော့သုံးရမယ်အဲ့ဒီမှာရက်စွဲထည့်ရိုက်လို့မရဘူးเนาะအဲ့တော့ today ကွင်းစားကွင်းပိတ်ဒီလိုမျိုးလေးမေးလိုက်မယ်ဒီလိုမျိုးလေးမေးလိုက်လို့ဒီချယ်တို့အဖြေက true ထွက်တယ်ဆိုရင်သိကြတယ် overdue မင်းသူစီကငွေတောင်းတင်နေပြီသူကပြည့်နေပြီအဲ့လိုပြောတာဟုတ်ပြီနော်ဒါဆိုရင်တစ်ချက်ကြည့်လိုက်မယ်ဆိုရင်သူပြည့်တဲ့ရက်စွဲက customer မှာထားတဲ့ရက်စွဲက6ရက်4လ2020မှာ customer မှာထားတယ် customer ပြည့်တာက3ရက် September 2020သူပေးရမယ့် date ပြည့်သွားပြီဒါပေမဲ့သူကဒီနေ့ date ထီကိုမပေးသေးဘူးဒါဆိုဒီချက်တော့တောင်းကိုတောင်းရတော့မှာဒါကြောင့်မလို့ overdue ဖြစ်တာဟုတ်ပြီနော်ကောမှာအကယ်၍မဟုတ်ခဲ့ဘူးဆိုရင်ဘာထပ်စစ်မှာလဲဘာထပ်စစ်မှာလဲဆိုရင်ဒီမှာရှိနေတဲ့ due date ကဒီနေ့ date နဲ့ကိုက်လားဒီနေ့ date ဖြစ်နေပြီလားလို့မေးမှာဒီနေ့ date ဖြစ်နေတယ်ဆိုရင် due ပြည့်နေပြီသတိပေးပြီဟုတ်ပြီနော်ဒါဆိုရင် if ထပ်မေးတယ်နော်ပြီးတော့ရင်ဒီအကွက်ကလေးကညီမြချင်း today ဝင်စားကွန်ပိတ်ဟုတ်တယ်ဆိုရင် teacher တို့ due ပါဟုတ်ပြီနော်တကယ်လို့သူပေးထားတဲ့ due date ကဒီနေ့မရောက်သေးဘူးဒီနေ့ကိုမရောက်သေးဘူးဆိုရင်ဘာလဲ okay ရသေးတယ်ပေါ့နော် if ဒီအကွက်ကလေးက greater than today ဒီနေ့ရက်စွဲထက်များဘာလဲ okay ရသေးတယ်ပေါ့ဒီနေရာမှာဘာမှရိုက်မထားဘူးဆိုရင်တော့ကောမဘာမှမပေါ်ပါနဲ့ပြီးရင် ကွင်းပိတ်ဒါပဲအနောက်ခောက်ချလိုက်ပြီး auto fill လေးနဲ့အောက်ကိုဆွဲချလိုက်တယ်ဆိုရင်ဒီမှာအကုန်လုံးက overdue ပြတယ်မဖြစ်လို့လဲအကုန်လုံးကပြည့်နေပြီသားမလို့ဒါဆိုဒီချက်တော့ဒီ customer ဒီ2022မှာသူကဝယ်တာ9ရက် September 2022မှာဝယ်တယ်သူရဲ့ credit term က150ရက်ပေါင်း150ရတယ်သူပေးရမယ့်ရက်က6ရက်2လပိုင်းမှပေးရမယ်ဆိုရင်တချို့တို့သူ့ကိုမတောင်းလဲရသေးတယ်ရသေးတယ်ပေါ့နော်မတောင်းလဲရသေးတယ်ဒီလိုပုံစံပြောချင်တာဒါဆိုရင်ဒီချက်ဒီနေရာမှာဆိုညီမချင်းထိုးမယ်ဒီမှာ today ရေးလိုက်တယ်ဆိုရင်သူကပြည့်သွားပြီပေါ့ဒီလိုမျိုးပါလဲဆိုရင်တချို့တို့ကကြည့်လို့ရတယ်ဟုတ်ပြီနော်ဒါဆိုရင်ကိုယ့်ရဲ့ customer တွေအလိုက်ပေါ်မှာမူတည်ပြီးတော့မှကိုယ့်ရဲ့ customer တွေမှာဘယ် customer တွေကတော့ overdue ဖြစ်သွားတယ်ဘယ် customer တွေကတော့ due ဖြစ်နေပြီဘယ် customer တွေကတော့ရသေးတယ်ဆိုတာကိုခွဲခြားသတ်မှတ်ခြင်းတဲ့အခါမှာဆိုရင်ဒီနီလန်းလေးဒီ function လေးကိုသုံးပြီးတော့မှအလုပ်လုပ်လို့ရတယ်နော်အဲ့တော့ဒီသင်ခန်းစာလေးကချေတို့ဘယ်မှာပါတာလဲဆိုလို့ရှိရင် Excel accounting class လေးထဲမှာပါတဲ့သင်ခန်းစာလေးဖြစ်ပါတယ်ဒါဒီအတိကကဒီ customer တွေရဲ့ save budget တွေကိုတွက်တဲ့အခါဒီမှာပြီးရင်နောက်ထပ်ဒီHR တွေမှာဆိုလို့ရှိရင်လည်းတွက်တယ်
ပြီးရင်နောက်ထပ်ဘယ်လိုနေရာတွေမှာတွက်လဲဆိုရင်ချေတို့ micro finance တွေမှာဆိုလို့ရှိရင်လည်းတွက်တယ်နော်အဲ့တော့ဒါလေးတွေပေါ့ပြီးတော့လို့ရှိရင်ချေတို့ due date ဆိုရင်ဆွေးရုံနေပါဒီမှာဆိုလို့ရှိရင်လည်း due date တွေကိုတွက်တဲ့အခါမှာကိုရင်ဆောင်မိခင်တွေပဲနေ့မှာမွေးဖွားမယ်ဆိုတော့ဒီ due date တွေကိုတွက်တဲ့အခါမှာဆိုရင်ဒီ function လေးကိုထည့်ပြီးတော့မှအသုံးပြုလို့ရပါတယ်အဲ့တော့ကိုအနေနဲ့ဒီခြားတငယ်ချင်းတွေပါတည်အောင်ထပ်ပြီးတော့ sharing လေးလုပ်ပေးတော့ပါအောင်เนาะ Excel accounting နဲ့ပတ်သက်ပြီးတော့မှသင်တန်းတက်ချင်နေဆိုရင် online ကနေလည်းတက်လို့ရတယ် offline ကနေလည်းတက်လို့ရတယ်သင်တန်းနဲ့ပတ်သက်ပြီးတော့မှဘာတွေသင်ကြားပေးတာလဲဘယ်လိုတွေသင်ကြားပေးတာလဲဆိုတာကိုအသေးစိတ်သိချင်တယ်ဆိုရင် Cherry ရဲ့ page မှာလာပြီးတော့မှမေးမြန်းနိုင်ပါတယ်เนาะကျေးဇူးတင်ပါတယ်မင်္ဂလာရှိသောနေ့ရက်လေးကိုနေ့စဉ်ပိုင်ဆိုင်နိုင်ပါစေရှင်